ရခိုင်ပြည်နယ်ရန်ပြဲမြို့နယ်ကြောင်းနီမော်ကျေးရွာမှာဘင်္ဂလီတွေကိုကမန်အဖြစ်အမိပြောင်းကနိုင်ငံသားစီစီရေးကထုတ်ပေးထားတဲ့ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးကင်တွယ်ဖြေရှင်းမှုမတက်ရင်အလုံးအတွက်အခက်အခဲများစွာဖြစ်လာနိုင်တယ်လို့ရခိုင်ပြည်နယ်လွှတ်တော်ဥက္ကဋ္ဌကနိုဝင်ဘာလ30ရက်နေ့ကကျင်းပပြုလုပ်တဲ့ရခိုင်ပြည်နယ်လွှတ်တော်အထူးအစည်းအဝေးတတိယနေ့မှာပြောကြားခဲ့ပါတယ်။လွှတ်တော်အပိမိခေါ်မှာအဲဒီကိစ္စဆောင်ရွက်တဲ့အခါမှာပွင့်လင်းမြင်သာမှုလိုပါတယ်လို့လည်းရခိုင်ပြည်နယ်လွှတ်တော်ဥက္ကဋ္ဌဦးဆန်ကျော်လှကအခုလိုထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။တက်ကြည့်အောင်။အမှန်တရားကလက်မှတ်ထိုးပြီးနေတာ။ဒါလည်းပြောတာ။ကမန်နီယောကဘူးရောလက်မှတ်ထိုးပြီးနေတာ။ပြည်လက်မှတ်ထိုးပြီးနေတာ။ကျွန်တော်ဆက်။အဲ့ဒီကမန်ဆိုပြီးတော့လက်မှတ်ထိုးပြီးတော့ထောက်ပြပေးတာကလူမျိုး။သူတို့ကလည်းကမန်စစ်လား။ပါစမ။ဒီကစားတဲ့နာရီနာစီတဲ့သူတို့ကလည်းမဆက်ဘူးသူတို့တော့လည်းမဆက်ထားတဲ့သူကလည်းချေအောင်ရှိတယ်ဆိုပြီးတော့အဲ့ဒီချင်းငွေကိုပြောတော့ပြောတော့ဒီကလည်းရှိတော့အဲ့ဒီကဆွတ်ဆွတ်လို့ရတယ်တမန်စီမဟုတ်ရလားဟုတ်ကဲ့ကမ္ဘာမဟုတ်ဘူးဆိုရင်ဟောက်ခံချင်းခံရတဲ့လူကဘလို့တင်ထားလို့မလောက်ပါဘူးကျောင်းနီမော်ကျေးရွာမှာဘင်္ဂလီ3306ဦးကိုကမန်လူမျိုးတွေဆိုပြီးနိုင်ငံသားစစ်စေးရေးကထုတ်ပေးထားတယ်လို့ဆိုကဒေသခံ4000နီးပါးခန့်ကတိုင်ကြားစာကိုနိုင်ငံတော်သမ္မတရုံးမှလက်ခံရရှိထားပြီးလိုအပ်သလိုစစ်စစ်ဆောင်ရွက်မယ်ဆိုကလက်ခံရရှိကြောင်းစာထုတ်ပြန်ချက်မှာဖော်ပြထားတယ်လို့သိရပါတယ်။အခုလိုဘင်္ဂလီတွေကိုကမန်အဖြစ်အမည်ပြောင်းကနိုင်ငံသားကထုတ်ပေးခြင်းဟာဒေသခံတိုင်းရင်းသားများအလုံးကကျေနပ်မှုမရှိကြဘဲတချို့မျိုးများမှာဆန္ဒထုတ်ဖော်ကန့်ကွက်မှုများရှိခဲ့တယ်လို့လည်းသိရပါတယ်။